အားလုံးပဲမင်္ဂလာပါခင်ဗျာ EG Audiobook Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာအခန်း34ကားရင်လာလားမကြည့်ခန်းကတန်အောင်ရေရွတ်လိုက်သည်အေးမွန်ပိုင်းကမင်းလုပ်ငန်းတွေနဲ့မင်းမိသားစုရောအခြေအနေကောင်းတယ်မဟုတ်လားမကြည့်ခန်းမျက်စိမျက်နှာပြက်နေသည်ဟုတ်ကဲ့လာလာတို့စောင့်ရှောက်ပြီးလို့အဆင်ပြေပါတယ်ခင်ဗျကျွန်တော်ကိုခွင့်ပြုပါအောင်လာလာမကြစ်ကစလံပေးပြီးကားပေါ်သို့တက်ရန်ပြန်လိုက်သည်ဟေးဟေးနေဦးမကြစ်တုန်ကနေရက်သွား၏ဒါငါနဲ့ဟာဂျီမာစတန်ရဲ့ရန်ကုန်ကစီးပွားဘက်တွေနော်မင်းရန်ကုန်မှာရှိနေမယ်ဆိုရင်ငါစီးပွားဘက်တွေကိုစိတ်နှောက်ယှက်ဖြစ်အောင်မလုပ်မိစေနဲ့သူတို့ကိုစိတ်နှောက်ယှက်ပေးတာဟာငါနဲ့ဟာဂျီမာစတန်ကိုစိတ်နှောက်ယှက်ဖြစ်အောင်လုပ်တာနဲ့အတူတူပဲဆိုတာမင်းမှတ်သွားအောင်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မဖြစ်စေရပါဘူးလားမကြစ်ခန်းကကားကိုအမြန်မောင်းထွက်သွားသည်ပထန်ခေါင်းပေါက်နှင့်ပုတ်ကူကချောရင်ရှေ့တွင်ရပ်ပြီးပထန်စကားဖြင့်ပြောလိုက်သည်ဘေးနားတွင်ပါလာသည့်သူကမြမဘာသာဖြင့်ပြန်ပြောပေး၏လာလာကပစ္စည်းတွေကြည့်နေတယ်ကိုထွန်းရင်ကားပေါ်ကတသစ်တာမားချခဲ့ပါထွန်းရင်ကကားပေါ်ခုန်တက်သွားသည်ကားအောက်မှထွန်းရင်နှင့်ဇော်မိုက်ကထွန်းရင်မှပြီးသောတစ်တာကိုထမ်းပြီးချောရင်နှင့်ကားရင်လာလာဆိုသည့်ပထန်ကြီးကြားတွင်ချလိုက်သည်ထွန်းရင်ကဓမြောင်ဖြင့်တစ်တာကိုကလန့်ဖွင့်လိုက်သည်တစ်တာအတွင်းစက်ကူများဖြင့်ပတ်ထားသည့်အမဲရောင်စက်ပြာတော့တရံအချောင်းများကားရင်လာလာကထိုချောင်းတစ်ချောင်းကိုယူကာနန်းရှုံကြည့်လိုက်သည်ချောရင်ကလည်းတစ်ခုကိုယူကာကန္နမတောင်းရင်ထံသို့ပြစ်ပေးလိုက်သည်အကိုကြီးဒါဘာတွေလို့ထင်လဲဘာတွေလဲချောရင်အဲ့ဒါ C4 လို့ခေါ်တဲ့ဓာတုပောက်ကွေးပစ္စည်းတွေပဲအကိုကြီးဒီပမာဏဆိုရင်ဗမာပြည်တစ်ဝက်လောက်ကိုပြာကျောက်အောင်ဖောက်ခွဲလို့ရတယ်အဲ့ဒါတွေကိုဗမာပြည်တဲကတရုတ်ပြည်တွေစီကိုပို့ပြီးဘာလို့ဖို့လို့အကိုကြီးထင်လဲကန္နမတောင်းကြီးကသူ့လက်ထဲမှာစက်ပြာတော်ထံပစ္စည်းများကိုတခြားကြည့်နေသည်ချောရင်ကကာရင်လာလာ၏စကားပြန်ဘက်သို့လှည့်လိုက်သည်ဗမာပြည်ရေပိုင်တဲ့ထဲကနေတင်းမောမထွက်သွားခင်မှာသူတို့ကိုပေးထားတဲ့ဆွစ်ဘန်အကောင့်ထဲကိုငွေလွှဲပေးပါလို့မေဂျာကလပ်ကမှားလိုက်တယ်စကားပြန်ကကာရင်လာလာလို့အပြန်အလှန်စကားပြောနေကြသည်လာလာကခဏနေတာနဲ့မမိုင်းကိုကျေးနှမ်းရိုက်ပြီးလွှဲခိုင်းလိုက်ပါမယ်တဲ့ကဲဒါဆိုရင်တည်လို့ရပါပြီကာရင်လာလာကပြုံးရွှင်စွာဖြင့်ချောရင်ကိုလက်ဆွဲနှုတ်ဆက်သည်ထို့နောက်တင်မောရှိရာသို့ပြန်ထွက်သွားလေသည်ခဏကြာမောင်ရိပ်ထဲမှလူများထွက်လာကကားကိုတင်မောနားစီသို့မောင်းယူသွားပြီးပစ္စည်းများတင်နေကြလေသည်အကိုကြီးညီမကိုခွင့်လွှတ်ပါဒါရီအားလုံးကိုစံမအတွက်ညီမလုပ်ခဲ့ရတာတွေပါပဲငါဘာမှနားမလဲဘူးချောရင်နင်းငါတို့အားလုံးကိုတစ္ဆာဖောက်လိုက်တာလားငါအစီအစဉ်တွေအားလုံးတွားပြီစိတ်နှမြောင်ကိုရှင်းမဲ့ကိစ္စပြက်ပြီပေါ့မပြက်ပါဘူးကိုကြီးမနှက်ပြက်မနှက်ဆိုရင်ရန်ကုန်ရဲတွေပခုတ်ကူမှာစိတ်နှမြောင်ကိုဖမ်းပြီးတော့ရောပေါ့နောက်ပြီးတော့အကိုကြီးသာအဲ့ဒီခီးမှာပါလာရင်အကိုကြီးကိုဆိုရှယ်လစ်စစ်ဘိုတွေကတမ်းပြီးပြတ်တက်ဖို့လုပ်ပြီးသားဘာဟုတ်တယ်မဆိုင်ညွတ်တမယောက်မှာပါတဲ့တန်းအောင်ဟာညီမလူပဲသူ့ကိုညီမတို့ဝေစုရတဲ့အထဲကဒေါ်လာ1000ပေးဖို့ညှိထားတယ်သူရှိတဲ့နေရာကိုရဲမင်းကြီးစီညီမစာလှမ်းရေးထားလို့ပဲမနှက်ကပဲစင်နီမြောက်လူတွေအကုန်လုံးကိုဖမ်းလိုက်ကြပြီတရားရုံးရောက်ရင်လဲတန်းအောင်ကပဲဓမြမှုကိုဖော်ကောင်လုပ်လိုက်မယ်စင်နီမြောင်တို့ထောင်လဲပြန်ဝင်မှုတေချာသွားပါပြီကိုကြီးအလိန်ကရောအလိန်ကိုငါတို့ဘယ်လိုရှင်းမလဲအလိန်ကိုမနှက်ကလေးကစစ်ထောက်လှမ်းရေးကလေစိတ်မှဖမ်းလိုက်ပြီကိုကြီးအခုလောက်ဆိုရင်အမောင်ငန်းထဲမှာစစ်စေးလောက်ခံနေရပြီပေါ့နင်ဘာတွေလုပ်ခဲ့တာလဲခုနကရောဘယ်သူလဲချောရင်ညီမကစစ်ထောက်လိုင်းရေးကိုစားအလုပ်လုပ်ပေးလိုက်တာပါမကြခင်မှာစစ်တပ်ကဖာစာပါလာစီကအာနာယူဖို့တေချာတော့ဖြစ်နေပြီကိုကြီးဒီအပေးယူအတွက်စစ်တပ်အာနာရလာတဲ့အခါမှာကိုစံမကိုသူတို့ကထောင်ကနေဂွင်းလုံးကျွတ်လွတ်ပေးလိုက်မယ်ခုနလူတွေကမွန်ပိုင်းရဲ့ပထန်ခိုင်းကောင်းဆောင်ကာရင်လာလာပဲဟာကဲကိုကြီးနဲ့မတောင်းအတွက်ဆက်လီစီစဉ်ထားပါတယ်
ဆက်လီဘုံမှာဘုံမောင်မောင်စောင့်နေတယ်သူတေချာရှင်းပြပါလိမ့်မယ်အော်မောင်မောင်လည်းပါတာကိုထွင်းမင်းတို့လည်းငါ့ဘော်တစ္ဆာမရှိကြဘူးချိုးရင်ကရေးလိုက်သည်အကိုကြီးကိုဆံမနဲ့ညီမဟာမမတောင်းကိုအကိုကြီးထောင်ကြနေတဲ့တစ်လျှောက်လုံးစောင့်ရှောက်ပေးခဲ့ကြတာပါပဲဒါပေမဲ့အကိုကြီးတို့ထောင်ကထွက်လာပြီးကလေးကညီမတို့ဘဝတွေလူခါနေခဲ့တာသတိထားမိလားအခုညီမယောက်ျားလေဘင်းတော်ကျိုးဝင်းစုခံရတာနီးနေပြီမဟုတ်လားအဲ့ဒါတရားလားအကိုကြီးညီမတို့လင်မယားအတွက်ပြန်ရလိုက်တာကဒါလားအကိုကြီးငါစံမောက်ကိုစောင့်ယူကသွားမယ်လို့ပြောပြီးပြီလေညီမမယုံဘူးအကိုကြီးတကယ်လို့မတော်တဆကိုစံမတေတံကြာသွားခရင်ဘယ်လိုလုပ်မလဲအကြခန်းတို့နာကျင်တို့လူတွေရဲ့ရန်ညှိုးတွေကိုရောအကိုကြီးဘလို့ရင်ဆိုင်မှာလဲလူစောရီးတွေကိုဖျက်သိမ်းဖို့လဲလွတ်တော်မှာဝန်ကြီးချုပ်ကဝန်ခံလိုက်ပြီဆိုတာအကိုကြီးသိတယ်မဟုတ်လားဒီတော့နိုင်မှတေချာတဲ့ကစားခွဲကိုပဲညမကစားဖို့ဆုံးဖြတ်လိုက်တာအခုဆိုရင်နာကျင်အာရက်ကိုရှင်းပြီးပြီမကြခန်းလဲညမတို့ကိုဘယ်တော့မှထိရဲမှာမဟုတ်တော့ဘူးကန္နမာကအန်ကိုကြိတ်ကလက်သီးကိုဆုပ်ထား၏ချောရင်ကဒေါ်လာ5000ကိုမတောင်းဤလက်ထဲသို့ထည့်ပေးလိုက်သည်ကဲကိုထွန်းရင်အကိုကြီးတို့လင်မယားကိုဆက်လေစီခေါ်သွားပေးလိုက်ပါဦးချောရင်ကနမတောင်းဤနှင့်စံမားတို့ဦးမြကျင်အားတောင်းမတတ်မီအချိန်ပိုင်းကလေးတွင်ဖြစ်သည်တောင်းမတွင်ထိုင်နေကြသောခါလေးအနှင်းနှင့်တန်းအောင်တို့ကိုချောရင်ကဘီယာလာချပေးသည်ခါလေးနှင့်အနှင်းကိုတန်းအောင်ကငွေနှစ်တောင်းကိစ္စစင်မြောင်ဆိုသည့်အမည်များပြောနေသည်ကိုချောရင်သတိထားမိသွားသည်ထိုချိန်တွင်အပေါ်ထက်မှဆင်းလာသောကန္နမတောင်းဤကိုမြင်သည်နှင့်တန်းအောင်ကမျက်စိမျက်နှာပြက်ဖြင့်ထထွက်သွားသည်ကိုချောရင်သတိထားမိသွားသည်တန်းအောင်နောက်မှလိုက်သွားပြီးငွေကြေးကိစ္စအခက်ခဲရှိလျင်ကိုညီမြီဟုပြောကာစီယုံသည်တန်းအောင်လိုအပ်နေသည့်ငွေ2000ကိုလည်းတခင်နုထံမှရသည့်ငွေဖြင့်ချက်ချင်းထုတ်ပေးလိုက်သည်အလိန်ဤကိစ္စကိုလက်ခံရပြီးနောက်တန်းအောင်သည်ချောရင်ဤလူဖြစ်သွားသည်စင်မြောင်အကြောင်းစင်မြောင်၏အကွက်များအားလုံးကိုတန်းအောင်ထံမှချောရင်ကြိုတင်သိနေရသည်ထို့အတွက်လဲချောရင်ကတန်းအောင်ကိုဒေါ်လာ1000ပေးမည်ဟုကမ်းလှမ်းခဲ့သည်ဆံမတည်တံကြပြီးနောက်ပိုင်းတွင်ချောရင်၏စိတ်များပြောင်းလဲသွားသည်သူချစ်သောကိုဆံမလွတ်မြောက်ရေးအတွက်သာအရာရာကိုဥတည်ခဲ့သည်ချောရင်ကိုနာကျင်အာရတ်တို့ကရန်ကုန်ထောင်ရှိတွင်ဖမ်းခေါ်သွားခဲ့သည်မကြခန်းကချောရင်ကိုတတ်ပြီးအလောင်းဖျောက်ရန်မော်ပိန်ဘက်တွင်ကျဉ်တူးထားပြီးဖြစ်သည်သို့သောအသက်ခံရနည်းစဲတွင်ချောရင်ကအလိန်နှင့်လှုပ်ထားသည့်ကိစ္စကိုရှင်းပြပြီးလှုပ်ပေးလျင်ဒေါ်လာ3000အားတယောက်တစ်ဝက်ယူကြမည်ဖြစ်ပြီးကန္နမတောင်းယူကိုပါရှင်းပေးမည်ဟုအပေးယူလုပ်ခဲ့သည်ထို့နည်းဖြင့်ချောရင်သည်မကြခန်းတို့အုပ်စု၏ရန်ခိတ္တအေးအောင်စီမံခဲ့သည်ဂျပန်မှပြန်လာသောဘူမောင်မောင်နှင့်ချောရင်စကားပြောဖြစ်ခဲ့သည်တယောက်ဖြူတို့၏မိုင်းဆက်လေရင်ခွင်းမှာတိစောက်ပြီးဖြစ်ကြောင်းတပ်ဖက်မှသတင်းများမှာတေချာနေသဖြင့်အလိန်ပုံးမိအရာများမှာလေရင်ဝင်းဖောက်မိရန်နေရာများမဟုတ်နိုင်ကြောင်းချောရင်ကတန်တရဖြစ်ခဲ့သည်ဘုံမမောင်သည်ဂျပန်သွားစဉ်ကရင်းနှီးခဲ့သောစစ်ထောက်လိုင်းရေးစစ်ဘုံနှင့်ချောရင်ကိုတွေ့ဆုံပေးခဲ့သည်ထို့ချိန်တွင် BNN စစ်ပွဲအတွက် CIA မှတင်ပို့ပေးသည့်1956ခုနှစ်ထုတ်နောက်ဆုံးပေါ် CVOTDH ဓာတ်ရုဖောက်ခွဲပစ္စည်းတင်မောတစ်စီးသာသည်ရန်ကုန်စိတ်ကမ်းသို့လမ်းကြောင်းပြောင်းဝင်လာကြောင်းစစ်ထောက်လိုင်းအိမ်မှသတင်းရရှိထားသည်သို့သောမိသို့ဝင်လာသည်ကိုစစ်ထောက်လိုင်းအိမ်မှခြေရာခံမရဖြစ်နေခြင်းဖြစ်သည်ချောရင်ထံမှလာသောသတင်းအရအလိန်ပုတ်ခိုင်းသောအရာများမှစီဖြိုးများဖြစ်ကြောင်းသိချသွားခဲ့ပြီဖြစ်သည်ဘုံမောင်မောင်၏မိတ်ဆွေထောက်လိုင်းအိမ်စစ်ဗိုလ်သည်ချောရင်အားသူ၏ဆရာဖြစ်သူဘုံမှုမျက်မှန်ကြီးဆိုသောသူနှင့်တွေ့ဆုံပေးခဲ့သည်ဘုံမှုမျက်မှန်ကြီးသည်ကာဝေးဦးတီချုပ်ကြီးဘိုးချုပ်ကြီးနေဝင်းဤအထူးယုံကြည်ခြင်းခံရသူဖြစ်သည်ဆံပါအားတေတံအပြင်ထောက်မှဂွင်းလုံးကျွလူရေးချောရင်ဤတောင်းဆိုချက်ကိုဘုံမှုမျက်မှန်ကြီးကသဘောတူသည်ထို့ပြင်အစိုးရနှင့်ကြံသည့်စစ်ဘက်ရာရှိများမသိစေဘဲတက်မတော်အာဏာသိမ်းပြီးပါကဘတ်ဂျက်ငွေများရရှိစေရန်အစိုးရဖောက်ခွဲရေးပစ္စည်းများကိုတင်ဆက်ပြီးအခြားနိုင်ငံတို့ရောင်းရန်ဘုံမှုမျက်မှန်ကြီးစီမှအမိန့်ကြလာသည်လက်နက်နိုင်ငံထူထောင်ရန်ကြိုးစားနေသောပါကစ္စတန်ထောက်လိုင်းအိမ်နှင့်ဗိုလ်မှူးမျက်မှန်ကြီးတို့ချိတ်ဆက်မိခဲ့ကြသည်သို့သောနှစ်ဖက်ထောက်လိုင်းအိမ်များကဓာတ်ရဲမဆက်တွေပဲကြားခံလူများအုံပြုရန်စီမံခဲ့ကြသည်
မြန်မာဘက်မှချောရင်နှင့်ဘုံမောင်တို့ကိုကိုယ်စားလှယ်အဖြစ်ရွေးချယ်ခဲ့သည်ပါကစ္စတန်နေဖြင့်ရန်ကုန်မှကရာချီစိတ်ကမ်းသို့တဲရာတွင်အိန္ဒိယရေပိုင်နက်ကိုဖျက်ကျော်ရမည်ဖြစ်သဖြင့်အိန္ဒိယမုံမိုင်းမျိုး၏အကြီးဆုံးဒုတိယဂိုင်းဖြစ်သည့်ပထန်ဂိုင်းကောင်းဆောင်ကာရင်လာလာနှင့်မိတ်ဖက်ဂိုင်းကောင်းဆောင်ဟာဂျီမာစတန်တို့ကိုရွေးချယ်ခဲ့သည်ချောရင်သည်ရွာသို့တလပြန်မည်ဟုအကြောင်းပြကဘုံမောင်နှင့်အတူမုံပိုင်းသို့ထွက်ခွာသွားခဲ့သည်ကာရင်လာလာခေါ်အတူကာရန်ရှရာခန်သည်အိန္ဒိယ၏ဆယ်စုနှစ်များစွာကိုသိမ့်ပိုက်နိုင်ခဲ့သူအောင်အောင်မြင်ဆုံးသောဒုစရိုက်ပြင်ကာရင်လာလာသည်အာဖဂန်နစ္စတန်မှမုံပိုင်းမြို့တောင်ပိုင်းသို့ပြောင်းရွှေ့လာသည့်မိသားစုတစုမှဖြစ်သည်မုံပိုင်းစစ်ကမ်းရှိတာမန်အလုသမားလူငယ်လေးဘဝမှပထန်အလုသမားများ၏ခေါင်းဆောင်ဖြစ်လာပြီးပထန်ဂိုင်းကိုထူထောင်သူဖြစ်လာသည်မာဝါရီဂူဂျာရတီစီးပွားရေးလုပ်ငန်းရှင်များ၏တရားမဝင်လုပ်ငန်းများကိုအကာအကွယ်ပေးကာစစ်ကြေးတောင်းရာမှကိုယ်ပိုင်ဒုစရိုက်လုပ်ငန်းများပိုင်ဆိုင်လာခဲ့သည်မုံပိုင်းမြို့၏တရားမဝင်လောင်းစားနှင့်အရက်ဈေးကွက်ကိုချုပ်ကင်လာသည်ဒုတိယကမ္ဘာစစ်ပြီးကာလတွင်ကာရင်လာလာသည်မွန်ပိုင်း၏အထူးကအဒုတိယဂိုင်းကောင်းဆောင်ဖြစ်လာပြီးစိတ်ကမ်းမောင်ကိုပစ္စည်းများတည်ယူခြင်းတရားမဝင်မေယာကိစ္စများတွင်ခေါင်းမုံဖျက်ခြင်းငွေကြေးခွာချမှုနှင့်မွေးစေဝါဈေးကွက်ကိုချုပ်ကင်ထားသူပြိုင်ဘက်ဂိုင်းကောင်းဆောင်ဟာဂျီမာစတန်နှင့်မဟာမိတ်ပြုခဲ့သည်မကြာမီပင်မွန်ပိုင်း၏နောက်ထပ်အင်အားကြီးတမီဂိုင်းကောင်းဆောင်ဘာရာဒရာဂျန်နှင့်မဟာမိတ်ပြုကမွန်ပိုင်းမြို့ဒူးစီရိုက်လောကကို၃ပိုင်းခွဲကအုပ်ချုပ်ခဲ့ကြသည်ကာရင်လာလာခေါင်းဆောင်သောမွန်ပိုင်း၏ဘင်းကြီး၃ဦးသည်အိန္ဒိယဘောလိဝုဒ်ရုပ်ရှင်လောကနှင့်နိုင်ငံရေးလောကအတွင်းဩဇာအာဏာများထူထောင်နိုင်ခဲ့ကြသည်အိန္ဒိယ၏အာဏာရကွန်ကရက်ပါတီ၏အကြီးအကဲဖြစ်သောအိန္ဒိယဂန္ဒီပင်ကာရင်လာလာနှင့်တွေ့ဆုံခဲ့ရသည်1959ခုနှစ်ကာရင်လာလာအားပါကစ္စတန်ထောက်လှမ်းရေးမှလျှို့ဝှက်ဆက်သွယ်လာခဲ့သည်ပါကစ္စတန်သည်C4TDH များကိုရန်ကုန်စိတ်ကမ်းမှဘင်္ဂလားပင်လယ်အော်အိန္ဒိယသမုဒ္ဒရာတို့ကိုဖျက်ကျော်ကအိန္ဒိယရေပိုင်နက်နှင့်ပါကစ္စတန်ရေပိုင်နက်အာရေဗျပင်လယ်ရှိကရာချီစိတ်ကမ်းသို့ပို့ပေးရမည်ဖြစ်သည်ထို့တွင်ရောင်းဝယ်တန်ဖိုး၏ဆရာကိုင်းနှုံးကိုလည်းရမည်ဟုကမ်းလှမ်းလာသည်ကာရင်လာလာသည်ထိုကိစ္စအတွက်အိန္ဒိယစိတ်ကမ်းများနှင့်ပင်လယ်ပြင်မှောင်ကိုလုပ်ငန်းသူကိုပိုင်ဆိုင်သူဟာဂျီမာစတန်ကိုထပ်မံညှိနှိုင်းခဲ့ပြီးပူးတွဲလုပ်ကင်ခဲ့ကြသည်ဘုံမောင်နှင့်ချောရင်သည်မွန်ပိုင်းသို့ရောက်ပြီးနောက်ကာရင်လာလာဟာဂျီမာစတန်တို့နှင့်တွေ့ဆုံကြသည်ထို့နောက်အိန္ဒိယမှရန်ကုန်စိတ်ကမ်းတွင်ဆန်လာတင်သည့်တင်ပေါ်များအနက်မှဟာဂျီမာစတန်၏တင်ပေါ်ကြီးများလည်းပါဝင်လာသည်ပစ္စည်းများတည်ယူရေးတွင်ထိုတင်ပေါ်ကြီးများကိုအသုံးချမည်ဖြစ်သည်ဒေါ်လာ50တန်ရောင်းဝယ်ကြီးတွင်ပါကစ္စတန်ဘက်မှကာရင်လာလာအားဝယ်ယူသည့်ဈေး၏ဆရာကိုင်းနှုန်းပေးရမည်ဖြစ်ပြီးမြန်မာစစ်တော်လည်းဘက်မှလည်းချောရင်နှင့်ပမမအား900ခိုင်နှုန်းပေးမည်ဟုအာမခံထားသည်မမိုင်းတွင်15ရက်တာနေထိုင်သည့်ကာလအတွင်းချောရင်သည်ကာရင်လာလာဟာဂျီမာစတန်တို့နှင့်ရန်ကုန်တွင်ဖြစ်နိုင်ခြေရှိသည့်စီးပွားရေးလုပ်ငန်းကိစ္စများဆွေးနွေးခဲ့ကြသည်ရန်ကုန်တွင်အခြေချနေသည့်မကြစ်ခန်းသည်မိမိတို့စီးပွားရေးလုပ်ငန်းများကိုနှောက်ယှက်လာနိုင်ခြေရှိကြောင်းလည်းပြောကြားခဲ့သည်မကြစ်ခန်းသည်မမိုင်းမြို့တွင်အိမ်ထောင်ကျပြီးစီးပွားရေးအချို့ထူထောင်ထားသည်ထို့ကြောင့်မကြစ်ခန်းမှာကာရင်လာလာအလုံးမင်းကြောက်ရွံ့နေခဲ့ခြင်းဖြစ်သည်အလိန်ဒီဟန်ပြကိုတောင်ထဲတွင်ဆက်ပြတောင်များစွာထင်ထားပြီးစီဖိုးများထားသည့်နေရာကိုအထူးလျှို့ဝှက်ထားခဲ့သဖြင့်စင်ကြီးမောင်လူများချောရင်လူများနှင့်စစ်ထောက်လမ်းရေးများပင်ခြေရာမခံနိုင်ခဲ့ယခုညောင်တွင်မူစိတ်ကမ်းသို့ပစ္စည်းများရောက်လာခဲ့သည်အလိန်ဒီလည်းစစ်ထောက်လမ်းရေး၏လျှို့ဝှက်ဖန်ဆီးခြင်းကိုခံခဲ့ရသည်စီဖိုးများတည်ဆောင်လာသည့်ကာရင်လာလာတို့တင်မောကြီးသည်ကရာချီစိတ်ကမ်းသို့အောင်မြင်စွာရောက်ရှိခဲ့သည်1980ပြည့်နှစ်တွင်ကာရင်လာလာ၏အရိုက်အရာကိုတူဖြစ်သူစမတ်ခန်းကဆက်ခံခဲ့သည်1980ကျော်နှစ်များအတွင်းအင်အားကြီးလာသောရှာဘာအီဗရာဟန်ဒါဝတ်အီဗရာဟန်ညီနောင်တို့၏ဒီကုမ္ပဏီနှင့်ဈေးကွက်လုပ်မှုများဖြစ်ပေါ်လာပြီးစာမတ်ခန်းကရှာဘီအီဗရာဟန်ဟာလုံခြံတက်ဖြစ်ခဲ့သည်1984ခုနှစ်အောက်တိုဘာ31ရက်တွင်စာမကန်အားဒါဝုဒ်အီဗရာဟန်အဖွဲ့မှတနက်ဖြန်ပြစ်ခတ်လုပ်ကြံပြီးနောက်မွန်ပိုင်းတွင်ဒါဝုဒ်အီဗရာဟန်သည်ဘရင်ဘွဲ့ကိုခံယူခဲ့သည်အဓိကမိတ်ဆွေကြီးနှစ်ဦးဖြစ်သောဟာဂျီမာစတန်နှင့်ဘာရာဒရာဂျန်သည်လည်းကွယ်လွန်သွားပြီဖြစ်သည့်အတွက်ကာရင်လာလာသည်မွန်ပိုင်း၏ဒုစရိုက်လောကအတွင်းဝင်မပါတော့ဘဲ
မီလီယံနာ 3G ဖြစ်တာနေထိုင်နေတော့သည်1969ခုနှစ်ဘုံဘေဘုံပေါက်ကွဲမှုဖြစ်ပွားခဲ့သည်ထိုပေါက်ကွဲမှုတွင်သုံးခဲ့သည့် C4RD8 ပေါက်ကွဲပစ္စည်းများပြားမှပါကင်စတန်ဘက်မှဝင်လာသည်ဟုယူဆခဲ့ကြသည်ယင်းကိစ္စတွင်ဒါအိုအီဗရာဟင်ပါဝင်နေသည်ဟုအိန္ဒိယထောက်လှမ်းရေးကဖော်ထုတ်နိုင်ခဲ့ပြီးနောက်ဒါအိုအီဗရာဟင်မှာယခုအချိန်ထိဒူဘိုင်းတွင်ထွက်ပြေးတင်းရှောင်နေခဲ့ရသည်ထိုပေါက်ကွဲပစ္စည်းများပြားပါကစ္စတန်သို့မီးစိုးရောက်လာသည်မီးစိချိန်ရေကလေးကရှိနေသည်ဆိုသည့်မေးခွန်းကိုတော့မိသူမျှမခံမှန်းကြတ်ခဲ့ကြ1959ခုနှစ်ဇွန်လ9ရက်နေ့တွင်ရန်ကုန်ရဲတပ်ဖွဲ့မှရဲမင်းကြီးဥပိုကတဲယူပို့ဆောင်ရေးဝင်ကြီးဗိုလ်မင်းကောင်ထံသို့ပခုတ်ကူနှင့်အနီးတစ်ဝိုက်သို့ထွက်ခွာမိလေများအလုံးပေါ်မှတရင်စာထုတ်များအလုံးကိုဆွဲချထားပြီးရန်မေတ္တာရပ်ခံခဲ့သည်စင်မြောင်ထံသို့သတင်းရောက်သွားပါကထွက်ပြေးလွတ်မြောက်သွားမည်ဆိုသဖြင့်ထိုသို့စီမံခြင်းပင်ထို့နောက်ဇွန်လ10ရက်နေ့တွင်ရန်ကုန်မန္တလေးဟဲအိုလေရင်ခင်းစဉ်ကိုဖျက်သိမ်းပြီးရဲတပ်ဖွဲ့ဝင်များကိုတင်ဆောင်ကာပခုတ်ကူတို့ထွက်လာခဲ့ကြသည်ပခုတ်ကူမြို့ပေါင်းလောင်းရက်ဒေါ်ရွှေသန်း၏အလှူတော်မင်္ဂလာအလှူပြောဖွဲကတချင်းကိုတီးမှုတ်တီးဆိုနေကြသည်မန္တလေးရှီစုံတိုင်းတွင်အလှူရှင်များနှင့်အတူရန်ကုန်မှမွားနိုင်ငံတိုင်းဆေးဆရာများဆိုင်ရာအသင်း၏အတွင်းရေးမှူးဆရာသိန်းဆရာတင်တို့ပလက်ကလထိုင်ကိုစီဖြင့်ပွဲကိုအားပေးနေကြသည်ထိုချိန်တွင်စေတီမြောင်၏နဘေးသို့အလူရှင်၏သူဖြစ်သူကရောက်လာပြီးလူစုံတစ်ခုပြောသည်စေတီမြောင်နှင့်ဆရာတင်တို့လူစုံတစ်ခုပြောဆိုပြီးဂိုင်းသူထလိုက်ကြသည်မန်းနက်ရှိသူရောက်သောအခါကိုင်းကြီးအနက်အုတ်ထုတ်ဆောင်တော်လူနှစ်ဦးကိုတွေ့လိုက်ရသည်စေတီမြောင်လုံးဝမလုပ်ပါနဲ့ငါပခုတ်ကူရဲစခန်းကမစ္စတာအာချက်ပဲရန်ကုန်ကရဲတွေလည်းပါတယ်မင်းကိုဖမ်းလိုက်ပြီထို့နောက်ရဲတပ်ဖွဲ့ကစင်နီမြောင်ဤကိုပေါ်သို့ရှာဖွေလိုက်ကြသည်စင်နီမြောင်ထံမှယာရန်အသည့်ဆက်ဆက်ဆက်ရှိရွက်ကိုတင်းစီမိကြ၏ထို့နောက်စင်နီမြောင်အားပခုတ်ကူရဲစခန်းသို့ခေါ်လာခဲ့ကြသည်1919ခုနှစ်ဇွန်လ12ရက်နေ့မတ်စိန်ညွန့်စစ်လေးခုံတပြောင်းမှုတွင်ပါဝင်သောတရခန်နမကျော်စင်နီမြောင်ကိုဖမ်းဆီးခေါ်ဆောင်လာပြီးဆိုသည့်တရင်ကြောင့်တရင်တော်များလေစိတ်တွင်ဝိုင်းအောင်နေကြသည်မြို့မဆုံတော့ရဲတပ်ဖွဲ့မှုဥတည်ညွန့်နှင့်ဆုံတော့များရဲများနှင့်အချုပ်ကားတစ်စီးကလည်းအသင့်ဆောင်ဆိုင်နေကြသည်ညနေ၄နာရီထိုးသည့်ချိန်တွင် UBA လေယာဉ်များသည်မင်္ဂလာရုံလေစိတ်သို့ဆက်ရောက်လာသည်တရင်တော်များကလည်းဓာတ်ပုံရိုက်ရန်ကင်မရာများဖြင့်အသစ်ပြင်ထားကြသကဲ့သို့ရဲများကလည်းတရခန်ဆင်းလာသည်နှင့်ဆွဲချပြီးအချုပ်ကားပေါ်တင်ရန်စောင့်နေကြသည်ထိုချိန်တွင်မိုးကအမဲကိုခြုံလျက်လက်ထိတ်ခတ်ခံရသောလူတဦးဆင်းလာသည်မိုးကအမဲကြီးခြုံထားသဖြင့်မျက်နှာကိုမမြင်ကြရရဲများကစင်နီမြောင်ကိုအချုပ်ကားပေါ်တင်ပြီးနောက်မောင်းထွက်သွားကြသည်ရဲအချုပ်ကားများနောက်မှဗမာခေကျေးမုံအထောက်တော်မိုးကျိုးစသောသတင်းထောက်ကားများမော်တော်ဆိုင်ကယ်များကတတိကြီးလိုက်ပါလာကြသည်စင်နီမြောင်ကိုတင်ဆောင်လာသည့်အချုပ်ကားသည်ရှေးဦးစွာမင်္ဂလာတုံရဲဌာနသို့ဝင်သည်တရင်တော်များကိုစခန်းအတွင်းသို့ဝင်ခွင့်မပေးမကြမီပင်မင်္ဂလာတုံရဲစခန်းမှပုံစံတူအချုပ်ကားနှစ်စီးပြန်ထွက်လာသည်ထို့နောက်ရန်ကုန်မြို့တွင်းရှိရဲစခန်း6ခုသို့လှည့်ပတ်သွားပြီးနောက်အချုပ်ကား4စီးထိဖြစ်သွားပြီးဗိုလ်တော်ရဲစခန်းတွင်အဆုံးသတ်သွား၏စင်နီမြောင်ကမြည်သည့်အချုပ်ကားတွင်ပါလာပြီးမြည်သည့်စခန်းတွင်ကြံငယ်မှန်းတရင်တော်များမသိရတော့ရဲတပ်ဖွဲ့သည်တရင်တော်များအားလှည့်စားထားခဲ့ခြင်းဖြစ်သည်တမန်ပြောင်းမှုတစ်ခုတရားခံကိုခေါ်ဆောင်ရာတွင်အဘဲကြောင့်ထိုသို့အဆင့်ဆင့်လှည့်စားခဲ့ကြသည်ဆိုသည်ကိုတရင်တော်များလည်းမဝေခွဲနိုင်ခဲ့ကြထို့ညာမော်တော်ဖွဲ့မြစ်ပြင်မှောင်မှောင်တွင်ဆက်ရက်ထားသောရဲမော်တော်တစ်စီးရှိနေသည်ထိုရဲမော်တော်ပေါ်ရှိမိမိန်မိန်လင်းနေသည့်အခန်းအတွင်းဝယ်တရားခံစင်နီမြောင်ထိုင်နေသည်သူမျက်နှာအားအဝေမဲတစ်ခုအုပ်ထား၏မကြမီရဲမော်တော်ရှိရာသို့မော်တော်ဘုတ်တစ်စင်းစိုက်လာသည်မော်တော်ဘုတ်ပေါ်မှဆင်းလာသူကသခင်သိဆိုရှယ်လစ်စစ်ဘုတ်တို့နှင့်အသားညိုညိုပိန်ပိန်ပါပါမျက်မှန်ထူထူခေါင်းဆောင်တို့ဘယ်မလဲဟိအထဲမှာပါဘုံမီလက်ထောက်ရဲမင်းကြီးကစင်နီမြောင်အားချုပ်ထားသည့်အခန်းထဲသို့တွားလိုက်သည်စင်နီမြောင်ကိုလက်ထိတ်နောက်ပြန်ခတ်ထားပြီးကလထိုင်တစ်ခုပေါ်တွင်ထိုင်ခိုင်းထားသည်ကောင်းဆုံးချက်လိုက်ပါလားရက်ပူပူဆိုရှယ်လစ်ဘုံမူကြီးကပြောသဖြင့်ရဲတပ်သားတို့ကကောင်းဆုံးချက်ပေးလိုက်သည်
Socialist Bomuji Nuga, Tiao Mianha, Tiao, Chila Jadi. The Kendenga, Sipja Labjapin, Kongzong Lujibadu, Labjoladi. Das Sinim Yamahobu. Kan Tongzanga. Do not send him Yama. Shemin Uga, the Kendengo, Mister Jadi. Penetron the Kende. Do go to send him Yamalu, Jonida. Tokawa, Vivia. Yangon Tonega will call him Lupini. Das Sinimum Hobuya. Gay, come up to Lepui. Socially Bumuji Uga, send him on so do ah, go Boma Swega. What do Gombado, Hodadi? Knya, ye goodala. Gooda day. Let take Kaliago, ye goodula. Heh. That's only a good goodimla. Can't shall be me. Ha, Malobane, ya, Malobane. That's only Kumyabadule. Sit him yo, Bemale. Do not see a dema. Sitting young, young old Bian Sina Bobby. Bumudiga, Yemeni Ubadu, Lay Lady. Kamaru, Sitting young, the Bay Dobby, ya. Benelo Jamale. Yemeniga, Gongo Lion. Toka, ya. Trenza Rimava, Sitting young old Mida Visovi, Bobby Navy, ya. But then I move, Sitting young Sigum, Mammy Machin, Dilugo, Sitting young Kanan, Dokainayamawe. Kamyaru zia kamyaru naya no kaja ya. Sini miyongwa yangon go bjangwena vire ya. Secha ba. Tu miyawu jino ru phan thara ve. Tu twala ma ba. Sona nasa do yani. Mese nyo sili ko. Luya mu ne bada bi. Tiya khan sini miyongko siya de yunu ko dan a. Sini miyong zini mamya ji. Tiya khan bi huay maung yi zini. Mese yi. Mese nino go. Buda thang yeh thana ma. Boma, Dongan Gozan, Sene Kawi, Lea Dedupin, Amupunga, Diao Sweating Eddie, To Yong Jenny, Tudu Jaja, Sene Mianco, Sia Dandy, Benny Inni, Mayanzi, Bango, Lonigo, Wissanavi, Gone, Nanat Kulongo, Nanat Dopoa, Oga, Nalona, Potavi, Yero Jama, Lailadi, Shonori, Nanat Dopoa Chomi, Sikanyani, Mananganui, Prama Uzo, John Duyadi, ทุจาติอภิเษกเป็ดๆจองตระหนิษาญาก็พอปะจาติญาจีนี่อเนมาเนเนตบัวอุลาติเสนิมยองโกจี้กาเปียงณีจาติชုံทุยาတွင်คาลีมบาวินลาเก ခါလေးကမောင်လာထောင်ကားလွတ်တာမကြသေးတဲ့တယောက်ပဲခါလေးကကောင်းချင်းပြလိုက်သည်လမ်းမတော်ဖိုးထုတ်ရတဲ့တပည့်တွေနဲ့ပတ်သက်တဲ့အမှုလူမိုက်များခြင်းကိုတတ်တဲ့အမှုအင်းမင်းလဲခေရတဲ့သူတော်မဟုတ်ဘူးပဲဥပ္ပိုကခါလေးရှိစပွဲပေါ်တွင်တက်ထိုင်ပြီးစစ်ကရက်လိတ်ထုတ်ကမင်းညှိလိုက်သည်ကဲပြောသားမအောင်ကိုလူမင်းဆရာစင်တယ်မြောင်ဘယ်မှာလဲခါလေးကဥပ္ပိုကိုမော့ကြည့်လိုက်သည် ဆရာတို့ပဲဖန်ထားတာလေဟာအဲ့ဒါစင်ဒီမြောင်မဟုတ်တာမင်းနဲ့သိပါတယ်ကွာကျွန်တော်မသိဘူးစင်ဒီမြောင်ဆိုတာဘယ်သူလဲကျွန်တော်ကဆရာသိမ်းမဲ့သိတာအောင်းမယ်ဆရာတို့ပဲတွေတဲလဲလိုက်ကြပါလားဟာကဲငါရှင်းရှင်းပဲပြောတော့မယ်မင်းကိုအမှုနဲ့မတက်ဆိုင်ပါဘူးဆိုပြီးအခုငါတို့ကပြန်လှုပ်လိုက်မယ်နောက်တစ်ပတ်ထဲမှာမန်လေးတောင်ကြီးကဥကျော်သိန်းအိမ်တစ်များမှုကွာပြန်ဆွဲထုတ်ပြီး ယုံတယ်မယ်အဲဒီခါကျရင်စင်ဒီမြောင်မယားမမရကြီးရောမင်းမယားမနှင်းကိုပါထောင်ထဲကနေနှစ်ရှီထွက်လို့မရအောင်လုပ်လို့ရတယ်သူတို့စီမှာတိုက်ရပါလက်ခံထားကြအောင်အထောက်ထားတွေလည်းရှိနေပြီခါလေးအလန်တကြားဖြစ်သွားသည်မင်းတို့ကမင်းတို့ဆရာယောက်ျားကြီးဖြစ်ပြီးရှောင်နေရလားမိမခမရတော့အချုပ်ထဲမှာဒုက္ခများနေချိန်မှာထွီးခမရအဲ့လိုမပြောနဲ့ဗျ เอ้ยไอ้หลุเปียวมาคันจริงเมนุเสียโกต้องแยกတွင်ง้าอสีมาอลาอพั้นขันมาหลุเปียวไล่เมนุมะยาฤกก็เลยท่อมาจ่าอองาหลุไปโลยาเดมันเล่ท่อมหมู่เลยเปลี่ยนมาตินเสียบุหลุง้าอามาขันเนกวาเกดีก้องโหลุไล่ดอเฮเยยาชินอูวนากาคาลีอาละแท่ผุบไปไล่ดิ
ထို့နောက်အောက်ထက်ရှိရဲကားရှိရာသို့ခေါ်သွားရလေတော့သည်ဇွန်လ23ရက်နေ့ည7နာရီအလုံးစင်မင်းရက်ကွက်တိတ်ပန်လန်းနှင့်ကွင်းကြောင်းလန်းတော့မောင်ရိပ်ထဲတွင်ဖြစ်သည်ခါလေးမင်းဘလို့လွတ်လာတာလဲအမှုနဲ့မတက်ဆိုင်မှုဆိုပြီးလွတ်လိုက်တာပဲဝင်းမောင်ဒါနဲ့ဆရာကြီးရောရှိပါတယ်မင်းကိုဆရာကြီးကအခုလောလောဆယ်တော့လာမတွေ့နိုင်ဘူးလို့ပြောလိုက်တယ်ရဲမင်းကြီးကအရေးကြီးတဲ့စကားတစ်ခုငါ့ကိုပြောခိုင်းလိုက်တယ်ကွာဝင်းမောင်ဆရာကြီးနဲ့ငါတွေ့မှဖြစ်မယ်ငါ့ကိုပြောလိုက်လို့ရပါတယ်မမမြတ်ကြီးနဲ့အနှင်းတို့အားလုံးကိုဒီအမှုအပြင်မန်လေးတော်အမှုပါဆွဲတင်ပြီးထောင်နှစ်ချီကြောက်အောင်လွတ်ပြစ်မယ်တဲ့မလုပ်စီရင်ဆရာကြီးကိုယ်တိုင်လာအဖမ်းခံပေးပါတဲ့ငါမိမမက်ဆေ့ချ်ရောလားအေးဟုတ်တယ်ငါပြောလိုက်မယ်ခါလေးမင်းပြန်တော့ဟေးနှစ်ယောက်လုံးလက်မြောက်ထားစမ်းငါတို့ရဲတွေပဲအမောင်ထဲမှာအတန်ကြားသည်နဲ့ဝင်းမောင်ကခြောက်လုံးမျိုးကိုဆွဲထုတ်ကပြစ်ချလိုက်သည်ဒိုင်းကနေအတန်ကညနေနဲ့ထဲတွင်ဟိမ့်ထွက်လာ၏အမောင်ထဲမှာတနက်ပြက်တံများစက်တိုက်ကြရသည်ခါလေးကြောပူကနေဖြစ်သွားပြီးမှောက်လျက်လဲကျသွား၏ဝင်းမောင်မခုံးတို့လဲကြည်စံကရှက်မှန်သွားသည်ဝင်းမောင်ကခြောက်လုံးမျိုးကိုသုံးချက်ဆင့်ပြပြီးအမောင်ထဲသို့ထွက်ပြေးသွားသည်တွေးရိုင်ထဲတွင်ခါလေးငင်းညူနေသည်ခါလေးလွတ်သည်နှင့်စင်မြော်နှင့်တွားရောက်တွေ့ဆုံမည်ဟုယူဆကရဲမင်းကြီးဥဖို့ကခါလေးနောက်သို့ရဲများကိုနောက်ရောက်ခံလိုက်ခိုင်းထားခြင်းဖြစ်သည်ခါလေးနှင့်တွေ့ဆုံသူမှာစင်မြော်ဖြစ်ရမည်ဟုတစ်ချက်ချက်တွက်ကဝင်ဖမ်းခဲ့တော်လဲတနက်ဖြန်စတင်ပြစ်ခတ်သဖြင့်ရဲများကပြန်ပြစ်ခတ်ခဲ့ရသည်ထို့ဖြစ်စဉ်တွင်ခါလေးနှင့်အတူရှိနေသူကိုမမီဘဲခါလေးကိုသာကြည်စံထိမှန်ခဲ့သည်ရဲတအူးကရေအိုင်နှပေးမှောက်ခုံဖြစ်နေသောခါလေးကိုစွဲလှန်လိုက်သည်ခါလေး၏သွေးတို့ကရေအိုင်ထဲမှရေများဖြင့်ရောဂါအနီရောင်ဖြစ်ကုန်ကြသည်ခါလေး၏မျက်လုံးတို့ကညမောင်ကဘာကြီးကိုငေးကြည့်လျက်အသက်မဲ့နေကြသည်သူချစ်သောမမနှင်းအမိကိုနောက်ဆုံးထွက်သက်တွင်ရေရွတ်ခဲ့သည့်အလားခါလေး၏ပါးစပ်မှပွင့်ဟလျက်စနေမြောင်မှုတွင်တခင်တို့၏ဖဆပလအစိုးရမှအကြက်အတဲတစ်ခုထပ်မံကြုံတွေ့ရပြန်သည်1946ခုနှစ်တွင်မန်လေးတောင်ကြီးတွင်ဓမြတိုက်ခံခဲ့ရသည့်ဦးကျော်သိန်းဒေါ်ချုံတို့ကစနေမြောင်မှုကိုပြန်လည်စစ်ဆေးပေးရန်လျှောက်လွှာတင်လာသည်ထို့မှုတွင်စနေမြောင်သည်1949ခုနှစ်တွင်စနေမြောင်အားထောင်ပြောင်းပြီးနောက်အစိုးရမှတခါမှမစစ်ဆေးခဲ့ကြောင်းသတင်းစာများမှဖော်ထုတ်တွေ့ရှိကာရေးသားလာကြသည်ဝင်းကြီးချုပ်တခင်တို့သည်စင်မြောင်အမှုနှင့်ပတ်သက်ပြီးသတင်းစာရှင်းလင်းပွဲများပြုလုပ်ရသည့်အထိဖြစ်လာခဲ့သည်ရဲတပ်ဖွဲ့မှလည်းဖမ်းဆီးထားသူမှာစင်မြောင်အစ်စ်မဟုတ်သဖြင့်စင်မြောင်အားလျှော့ဝက်ကလိုက်လံဖမ်းဆီးနေကြသည်စင်မြောင်၏တပည့်ချင်းဝင်းမောင်လွတ်မြောက်သွားပြီးနောက်ကျင်းမြင့်နိုင်ဦးကျွယ်ဟိုလန်းနှင့်ကန္နာလန်းနောက်ရှိတရုတ်တထေးမစ္စတာဆမုတ်၏တိုက်နောက်ဖေးဘက်ဘိန်းကန်းတွင်စင်မြောင်ခိုအောင်နေသည်ဟုသတင်းရပြီးဝင်ရောက်စင်းနေခဲ့သည်ထိုခါတွင်လဲစင်ဒီမြောင်ဤတပည့်မောင်တင်ကိုသာတွေ့ရှိရပြီးမောင်တင်ကပြစ်ခတ်ကရဲလက်မှထွက်ပြေးလွတ်မြောက်သွားခဲ့ပြန်သည်စင်ဒီမြောင်ကကြောက်ဆုံးလျက်ပင်ဇွန်လ25ရက်နေ့နေ့လယ်တနာရီမင်္ဂလာရုံရှိခြံကျဲကြီးတစ်ခုတွင်သို့ကားစီးထိုးဆိုင်လာသည်ကောက်ဝမစင်းလာသူကဘုံမောင်မောင်အဘိနာတွင်ပါလာသူကချောရင်တက်ကြကြီးတို့ကဘုံမောင်မောင်ဤကားကိုတကားဖွင့်ပေးသည်အထဲမှာဘုံမှုရောက်ပြီလားရောက်ပါပြီဘုံမောင်မောင်နောက်မှချောရင်ကလိုက်ဆင်းလာသည်ခန်းကြကြီးတွေတွင်ဇပွဲတစ်လုံးကိုချထား၏ဇပွဲနောက်တွင်မေဂျာဂလပ်စု၎င်းလမ်ဘာကြီးဟု၎င်းမျက်မှန်ကြီးဟု၎င်းသုံးမြင်ရသည့်ဘုံမှုအဆင့်တစ်စိတ်တက်ရရှိတူထိုင်နေသည်ဟာထိုင်ကြပါထိုင်ကြပါဘုံမောင်မောင်နဲ့ချောရင်တို့ကဝင်ထိုင်လိုက်သည်ဘုံမှုမျက်မှန်ကစာလေးတစ်လိပ်ကိုချောရင်ရှေ့သို့ပြချပေးလိုက်၏ဆံမရဲ့အယူခံအမှုအ9ဒီဂရီပေးပြီးဝင်းလုံးကျွတ်လွတ်တယ်ဆိုတဲ့အမိန့်မှာတရားသူကြီးချုပ်လက်မှတ်ထိုးပြီးသားပါဖတ်ကြည့်ပါဦးဗျချောရင်ကစာလေးကိုဖတ်ကြည့်ပြီးမျက်လုံးများဝင်းလှဲ့လာသည်ဘိုးချုပ်ကြီးကိုယ်တိုင်တရားသူကြီးချုပ်ကိုလက်မှတ်ထိုးခိုင်းခဲ့တာပဲရက်စွဲနေရာမှာအလွတ်ထားထားတယ်1958ခုနှစ်စက်တင်ဘာလထဲမှာ
ဖာစာပါလာဟာဘိုးချိုကြီးကိုအာနာမဖြစ်မနေလွှဲရလိမ့်မယ်အဲဒီခါကျရင်တော့ဘိုးချိုကြီးအစိုးရပထမဦးဆုံးထောင်ကလွတ်ပေးမဲ့သူဟာဆံမပဲဘယ်နဲ့လဲကျုပ်တာဝန်ကြီးပါတယ်နော်အမိချောရင်ကပြောလိုက်သည်နောက်ထပ်တစ်ခုကြံသေးတယ်ထင်တယ်နော်ဘုံမူချောရင်ဤစကားကိုဘုံမူမျက်မှန်ကပြောလိုက်သည်အော်ငါရဟိုင်းနှုံကိစ္စလား ဟုတ်ပါတယ်ဘုံမူခရီးပေးထားတယ်လीစီဖိုးကိစ္စတွေကအတော်ကြီးတဲ့ပြဿနာပဲကျုပ်တို့လူကြီးတွေကစဉ်းစားတယ်အမေရိကန်တွေနဲ့တရုတ်ပြည်တွေစီဒီပစ္စည်းတွေပို့မယ်ဆိုရင်ထိုင်းကနေပို့လို့ရနေတယ်လေငွေတွေနဲ့သူတို့မှရှိနေပြီပဲဘာလို့ရန်ကုန်စိတ်ကန်းကိုတုံးတာလဲဆိုတာဘလို့မှအပြင်မတွေ့နေဘူးနောက်တော့မင်းကျေးဇူးနဲ့အလိန်ကိုကျုပ်တို့ဖမ်းမိလိုက်တယ်ပြဿနာကတော့ရှင်းရှင်းလေးပဲ တရုတ်ပြည်ကဒီပစ္စည်းတွေကိုတရုတ်ပြည်မှာတည်းမှာဖောက်ခွဲရေးအတွက်သုံးမယ်ဒီပစ္စည်းတွေဟာမြန်မာပြည်ကိုဖျက်ပြီးတည်ယူခဲ့ပါတယ်ဆိုတော့အထောက်အထားတွေခြံထားမယ်အဲ့ဒီအတွက်တရုတ်ကွန်မြူနတီပါတီအစိုးရနဲ့ဆက်ဆံရေးတည်ဆောက်နေတဲ့မြန်မာအစိုးရကြားမှာပြဿနာတက်ကြမယ်မြန်မာနဲ့တရုတ်ဆက်ဆံရေးအစမပြေရင်စီအိုင်ကဒီမှာလွယ်လွယ်ဝင်ကစားမယ်ဒါပဲတိတ်လာတဲ့ကစားကွက်လေးပေါ့
ပါကစ္စတန်ဟာဒီပစ္စည်းတွေနဲ့အိန္ဒိယကိုတိုက်ခတ်ခဲ့မယ်ဆိုရင်ဒီပစ္စည်းတွေကျွတ်တို့စီကိုမတော်တဆရောက်လာပြီးကျွတ်တို့စီကနေကရာချီကိုရောက်သွားတယ်ဆိုတာဘယ်သူမှသိလို့မဖြစ်ဘူးဒီတော့မင်းတို့ဝေစုရပြီးနှုတ်လုံဖို့တော့လိုတယ်မင်းတို့ငါဘယ်လောက်ယုံလို့ရမလဲကျမတို့ကိုစိတ်ချပါဘုံမမောင်ကရောစစ်တပ်ကထွက်စာတင်ထားတယ်ဆိုဟုတ်ပါတယ်ဘုံမူကျွန်တော်စက်မလို့ချင်တော့လို့ပါကောင်းပါတယ်ဗျာကောင်းပါတယ်ကဲဆရာကြီးရေသူတို့နှစ်ယောက်ကိုရာသက်နဲ့ဝေစုလေးပေးလိုက်ပါဦးဗျာဒိုင်ဒိုင်ထော်လိုင်းရဲ့တက်ချက်ကြီးလက်ထဲမှာတနက်တန်တစ်ချက်ဇက်တိုက်ထွက်လာသည်မျက်မှန်ကြီးကစစ်ယူနီဖောင်းပေါ်စွန့်ထင်းလာသောသွေးစများကိုလက်ကင်ဘွားဖြင့်တုပ်ပြီးမှတ်တက်ရလိုက်သည်စိတ်မကောင်းပါဘူးကောင်းပါလေမင်းယောက်ျားကိုတော့ငါတို့ခရီးအတိုင်းပြန်လှုပ်ပေးမှာပါမင်းကိုလှုပ်ပေးဖို့တော့ငါအမိတ်မရခဲ့ဘူးအုတ်ကျွန်းနီများမိုးထားသည့်အဆောက်ဦးသည်အေးဆက်တိတ်ဆိတ်နေသည်တစ်ချက်တစ်ချက်ပြည်လမ်းမဘက်စီမှကားသံများကိုကြားနေရသည်ထိုင်ကုန်ပေါ်တွင်ဘေးတစောင်းလဲကျနေသောချော့ရင်ခေါင်းမှတွေးများကတစ်ဆက်တစ်ဆက်ယိုစီးကျနေသည်တမန်တဲ့ကျမ်းမြေပေါ်တွင်လည်းအိုင်ထွန်းနေတော့သည်စပွဲပေါ်တွင်ခေါင်းအိုက်ဆိုင်ကျနေသောဘုံဘောင်မောင်ဤအလောင်းကိုတက်သားနှုတ်ကဂုံရိတ်ထဲထည့်လိုက်သည်နောက်ထပ်တက်သားနှုတ်ကဂုံရိတ်ကိုကင်လျက်ချောရင်ဤအတက်မဲ့နေသောခန္ဓာကိုယ်ထံသို့ဥတီလိုက်သည်ဇူလိုင်လ16ရက်နေ့နနက်စောစောရမင်းကြီးဥပိုသည်ဗိုလ်ချုပ်ကြီးစံတော်ဆိုင်ထဲမှသဘင်ညှပ်ပြီးနောက်စနေမြောင်ရုံးကျက်ရှိရာသို့တွားရန်ကားပေါ်တက်လိုက်သည်မင်းကြီးကျွန်တော်စနေမြောင်မှာရုတ်တရက်သူကားနောက်ခံမှအတန်ကြောင့်ဥဖိုအလံတကြားဖြစ်သွားသည်လက်မောင်းချိုင်းအောက်တွင်ချိတ်ထားသောတနက်ကိုထုတ်ရန်ပြင်လိုက်စိတ်အေးထားပါဗျာခါလေးနဲ့ပြောခိုင်းလိုက်တဲ့သတင်းစကားရပါတယ်ကျွန်တော်ဒါဖမ်းခံတာပါဥဖိုကသူကားပေါ်မြည်တို့ရောက်နေမှမသိတော့စိတ်နေမြောင်ကိုတန်အန်တော်ကြည့်နေသည်စိတ်နေမြောင်က၆လုံးမျိုးတနက်နဲ့ဓမြောင်တစ်ချောင်းကိုဥဖိုထံသို့ကမ်းပေးလိုက်သည်စနေမြောင်သည်နေကမျက်မှန်အမဲကိုတထားသည်ဘယ်ရီကတ်ဥထုပ်ကိုစောင်းထား၏တိုက်ပုံအနက်ရောင်နှင့်မဆိုးအပြာကွက်ကျဲကိုဝိတ်ကာကပတ်ပတ်ထားသည်ကျွန်တော်လူတွေကိုရဲကလိုက်တက်နေတာကိုရက်ပေးပါနောက်ပြီးဓမြမှုတွေအားလုံးဟာကျွန်တော်နဲ့ပဲဆိုင်ပါတယ်မြကြီးတို့အနှင်းတို့နဲ့လုံးဝမဆိုင်ပါဘူးသူတို့ကိုလွှတ်ပေးပါကျွန်တော်အဖမ်းခံပါလေခမ ्याओ သခင်သိန်းဘုံမူကြီးအောင်ကြီးတို့ကလည်းတွေ့ကျင်နေကြသေးတယ်စနေမြောင်ဘဲကိုအရင်ခေါ်သွားပေးရမလဲဒီနေ့ရုံချင်းရှိတယ်မဟုတ်လားတရားရုံးရှိကိုပဲကျွန်တော်ကိုခေါ်သွားပေးပါအဲ့ဒီလူတွေနဲ့တွေ့ရမှာထက်ကျွန်တော်ထောင်ထဲပဲဝင်နေတော့မယ်မင်းကြီးကျွန်တော်ဘွားမှာဘယ်သူနဲ့မှအပေးယူမလုပ်တော့ဘူးအထူးသဖြင့်နိုင်ငံရေးသမားတွေနဲ့ပေါ့ဗျာရဲမင်းကြီးဥပ္ပိုကပြုံးလိုက်သည်ထို့နောက်ကားကိုဘိုးတော်ထောင်အချုပ်ခန်းဘက်သို့မောင်းထွက်သွားတော့၏
Now the Naija, Shong Jenuin, Yanago, Wim Odobe, Barry Gauto, Negam Jemani, Shong Tolado, Sinimango, Trinomya, and Artenzoa, Pilayaroli. Tanguang other Shikuni, Evilan Sakuni Yarin, Winjo, the Kenuga, Pasabala, Pajigo, Napwe Quayan, Somsacha Chakajadi. Pasabala go, a deal in the Shanguela Bino, Ununit the Kendin, Kongzongo, Osuga, Tanshin Pasabala, Amiganga, Ubasui. Ujonin Gonzondo Osuga, Dime Pasabalahu, Amikan Hedi. A daikan, Pamanya da Afwega, Unu I, Tanshin Pasabalabama, Shedi Gajadi. Tanguang Ada Shikune, Sedemala, Nasakoni Rain, Winijo Unudi, Lula Yi, Diamadado, Shuika Wego, Chola Drin, Jimbayan Hudo, Jamja Jepsin, a Soya Wego, Pademi, Pojoni Win Usondi, Soya Pesi and Anna Tuakedi. Tanguang Ada Shikune, Ogula Sanyani, Shangong Tony Buarin, Ludia Yanidi, Majami, Jigarzi, Tosailadi, Samba, Twinga, Jigaoma, Senadi, Twin, Mendiahila, Choyo, Choyin, Gugama Juro, Lagua, Gaude, Guba Dine, Mama Demiaru, Salila Ema, Mingo Sony Jare, eh? Don't wow, Mabiamula. Don't mom, she rose, Samba. Choin, oh, Choin, Pamale. Twining up, they say needy. Jagasa nodana, twala keddy. Tanguang, other gogune, mela, necessoye. Messing you, silicon, the yamu dwe, sending yanko, see how ding ah, tongue and don't it, didn't chama keddy. Pogong, you nickel, now ah, tongue that the nickel, chama keddy. Mamyaji ah, tongue and gula chama kay ah. ချုပ်ရက်နှင့်ပြပြခဲ့သည်တရားခံဆရာတင်စနေမြောင်အမှတ်ဖြင့်ဖမ်းဆီးခံရသူမနှင်းမဲ့ရင်မက်ဆင်ကြီးတို့အားအမှုမှတရားဒေလွှတ်ပေးခဲ့သည်ရုံးတော်မှာအမိန့်ချပြီးနောက်စနေမြောင်သည်မြားကြီးရှိရာသို့လက်ထိတ်တန်းလန်းဖြင့်လမ်းလျှောက်လာသည်စနေမြောင်ပြုံးနေသည်မြောင်းဝန်းတွင်မျက်ရည်များလဲဝေဝဲနေ၏အခုကြောင့်မြားကြီးဒုက္ခတွေခံခဲ့ရတာ Dama Mare Yajiga, Sinimio Lego, Sokan Lady. A go tema, is in Halibao. A pin yard on it, a loaded piansavo, Nama Lupian Sutalai me. Najin the weary in Jenny Dot Nini, Ea Lego Chiliet, the Ayong was it of Nogi, Nay Nidi. Tumam Yonido Kaliga, Tumatan, Pedo Kama, Malana no man, Diva Liane. ထောင်ကွာ60ခုနှစ်ဒီဇင်ဘာလ3ရက်ပြီနန်းမြို့ကလေးသည်နှစ်တက်ကူပွဲတော်ကိုဆင်နွှဲရန်အသင့်ဖြစ်နေကြသည်ပြီနန်းမြို့ဆောင်ရှိတက်တိုင်းအင်္ဂလိပ်ရှိတွင်မြမပြီမှကျောင်းရွှေခြေချလာကြသောအဖိုးကိုလင်မြားနှင့်အိမ်နီးချင်းတက်တိုင်းနှစ်တက်ကူပါတီပွဲကျင်းပရန်ပြင်ဆင်နေခဲ့ကြသည်အဖိုးသည်ရမ်ပလင်းထဲမှရန်ရက်တစ်ပတ်ကိုဖန်ခွက်ထဲငှက်ကစနီးပြည့်သူနှင့်ကလေးတက်တိုင်းစားရမြားပြ
ပြီးစာအိတ်တစ်ခုကိုကမ်းပေးသည်မနက်ကဘာမှတော့မရှိတဲ့ချိန်စာလာသွားလို့ပါကလင်းငယ်ကမလေးစကားဖြင့်ပြောကစာအိတ်ကိုပေးသွားသည်စာအိတ်ပေါ်တွင်တို့မစ္စတာတောင်းဟီဟုအင်္ဂလိပ်ဘာသာဖြင့်ရေးထား၏အဖိုးကစာအိတ်ကိုအလင်းမြန်ဖြဲကအထဲမှစာရွက်ကိုထုတ်လိုက်သည်မိုင်းကင်စက်ကူစာလေးတရွယ်ပြုတ်စာများအောက်တွင်ကဏမတောင်းရင်ဟူသောသူ၏လက်မှတ်ကိုထိုးထားသည်အဖိုးကကမန်းကရန်ထကအိမ်ထဲသို့ဝင်သွား၏အဖွားကအဖိုးကိုနောက်မှလိုက်လာသည်ဘာဖြစ်တာလဲမောင်ဖိုတီးကေတွေရောက်လာကြပြီအတော်The guy from Manali 1950ပြီးပါပြီ။နောက်ဆက်တွဲဖြစ်ရမြ1962ခုနှစ်ဇန်နဝါရီလနံနက်ခင်းတွင်ကဏမတောင်းဟီကို 40K ဖွဲ့မှမလေးရှားနိုင်ငံပီနန်ကျွန်းဘော်တွင်လှုပ်ကြံတက်ဖြတ်ခဲ့သည်။ကွယ်လွန်ချိန်တွင်အသက်63နှစ်ရှိပြီဖြစ်သည်။1960ခုနှစ်တွင်စင်ညောင်သည်ထောင်မှလွတ်မြောက်လာခဲ့သည်။တောင်းကလာပမြို့သစ်တွင်တိုင်းရင်းစေးကူရင်းနေထိုင်ခဲ့သည်။ရန်ကုန်မြို့တွင်းရှိအချို့သောဓမြောက်မှုများကိုဆက်လက်ကြိုးကင်ထားစေဟု
ရဲတပ်ဖွဲ့ကယူဆခဲ့သော်လည်းမြေတီအမှုတွေမြလက်စုပ်လက်ကိုင်မပြနိုင်ခဲ့ပြီ1980ခုနှစ်တွင်မမကြီးကွယ်လွန်ပြီးနောက်စင်ဒီမြောင်သည်ရန်ကုန်မြို့မှပျောက်ဆုံးသွားခဲ့သည်1989ခုနှစ်အိန္ဒိယနယ်စပ်တွင်ကွယ်လွန်ခဲ့ကြောင်းသတင်းများထွက်ပေါ်ခဲ့သော်လည်းအတည်ပြုနိုင်ခြင်းမရှိခဲ့ပါ